မင်္ဂလာပါခင်ဗျာအမီဘလော့ကနေပြန်လဲကြိုဆိုပါရခင်ဗျဒီနေ့ဘလော့လေးကတော့ကျွန်တော်ဒီ Titan Army Design နဲ့ပေါ့နော် Gaming Monitor လေးကို Unboxing နဲ့ Review လေးလုပ်ပေးသွားမှာပဲဖြစ်ပါတယ်ဒါကြောင့်မို့စိတ်ဝင်စားရဆိုရင်တော့တင်ကျွန်တော်အနေနဲ့ဆက်လက်ကြည့်ရှုပေးပါအောင်လို့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါပထမအဆုံးအနေနဲ့ကျွန်တော်ဒီ unboxing video လေးကိုပေါ့နော်ကြည့်ကြည့်အောင်ပေါ့နော်ဒီ unboxing ထဲမှာကျွန်တော်ဘာပါလဲဆိုတော့ကျွန်တော်ဒီ monitor ကို power ပေးဖို့အတွက် adapter ကြိုးတကြိုးပါမယ်ပြီးတော့ရင်ကျွန်တော်ဒီ monitor နဲ့ system ပုံးနဲ့ join ဖို့အတွက် DB ကြိုးတကြိုးပါမယ်ပြီးသွားရင်တော့ကျွန်တော်ဒီ monitor ကိုထောက်ဖို့ပေါ့နော်ဒီ dock ပေါ့နော်တထုပုံစံနဲ့သူကလောက်ထားတယ်အဲ့ dock နှစ် dock ပါမယ်ပေါ့နော်ဟုတ်ကဲ့ပါပြီးတော့ရင်တော့ကျွန်တော်ဒီ test ဆင်တဲ့ပုံစံလေးကိုတစ်ချက်ကြည့်ကြည့်အောင်ပေါ့နော်ဟုတ်ကဲ့ဒီ monitor လေးရဆိုရင်ပေါ့နော်ကျွန်တော်ဒီ24လက်မဖြစ်တယ်ပြီးတော့1448ဆက်ရတယ်ပေါ့နော်ပြီးတော့ဒီသူ့ရဲ့ resolution อ่ะပေါ့နော် 1080p ရပါတယ် Full HD ပေါ့နော်ပြီးတော့ကျွန်တော်ဒီသူကပေါ့နော်ကျွန်တော် China ဝယ်တော့ရှိရဝယ်တာတော့ကျွန်တော်3,900ဝယ်ပေးရတယ်မြန်မာကစိုက်နေမှာဆိုရင်တော့2,200လောက်ပေးရတယ်ပေါ့နော်ကျွန်တော်ဝယ်ခြင်းတော့အခုဈေးကတော့ဘယ်လောက်ရှိမလဲဆိုတော့ကျွန်တော်မပြောတတ်ဘူးပေါ့နော်ကျွန်တော်ဝယ်တော့ဈေးကိုပြောတာပါပြီးတော့ China ဝယ်တော့ရှိရနေကျွန်တော်ဝယ်တဲ့ရှိရနေဝယ်ခြင်းနေဆိုရင်လည်းကျွန်တော်လမ်းညွှန်ပေးပါမယ်သိချင်နေဆိုရင်တော့ကျွန်တော်တို့ဒီ description အောက်ကနေပြီးတော့မှာပေါ့နော်comment လေးcomment အောက်မှာပေါ့နော်တခုခုမေးသွားနိုင်ပါတယ်ကျွန်တော်ပြန်ဖြေပေးပါမယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီဗီဒီယိုလေးကြည့်ပြီးဆိုတော့အားလုံးပဲသဘောကျနှစ်သက်မယ်လို့မျှော်လင့်ပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းတကယ်ကျွန်တော်နဲ့ပြန်ဆုံကြပါသေးတယ်ခင်ဗျာကျွန်တော်ရဲ့ channel ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုသဘောကျနှစ်သက်တယ်ဆိုရင်စိတ်ဝင်စားရဆိုရင်တော့ကျွန်တော်ရဲ့ channel ကို subscribe လေးနှိပ်သွားပေးဖို့တောင်းဆိုချင်ပါတယ်ကျွန်တော်ဗီဒီယိုအသစ်တင်တိုင်းသိအောင်လဲ subscribe ဘေးကခေါင်းလုံးလေးကိုလည်းနှိပ်သွားပေးဖို့တောင်းဆိုချင်ပါသေးတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့တော့ဒီလောက်ပါပဲနောက်တစ်ပတ်မှာတကယ်ကျွန်တော်နဲ့ပြန်တွေ့ကြပါသေးတယ် okay see you next week bye bye